ကာကွယ်ဦးစီးချုပ်ဖြစ်လာတဲ့ကသူဒီလုံးဝဒီစပယ်စစ်မှမနိုင်ဘူးဒီဘယ်တဘုံကမှသူတို့တည်နော်နေနေဘူးဒီအဲ့တော့ကျွန်တော်တို့ဒါသူ့ရဲ့ဒီ record ကိုကျွန်တော်ကြည့်ပါသူ့ရဲ့ data တွေအချက်အလက်တွေကိုကြည့်ပါနော်ခါစစ်အသားပေးနီးပြူဟာသုံးခဲ့တဲ့မော်ရင်ဟိုကြီးလဲတဖြည်းဖြည်းနဲ့ညောင်းလေးရောက်သွားပြီ။ဆူရတဲ့ကမှာကျွန်တော်ချက်ပြင်းနဲ့ပတ်သက်ပြီးမေးတယ်။ချက်ပြင်းရဲစကလုံးဝမကြဘူး။လုံးဝမကြဘူး။ချက်ပြင်းရဲစကလုံးဝမကြဘူး။ဒီဘက်လောက်မှာဒီကနေ့မော်လဲဘိုင်းလောက်ကကျွန်တော်တို့Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခုညနေမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းလေးရတော့ဗောနော်အဘဘကြီးမင်းအောင်လိုင်ကိုဒီဆဲဆိုထားတယ်ဗောနော်ရှုံချထားတယ်ပေါ်မာတွေပြီးလို့ဖြစ်ပါတယ်เนาะအဲ့တော့ဘဘမင်းအောင်လိုင်ကြီးကမော်ဒယ်ဟိုလိုပဲဗောနော်ခန်းစစ်အသားပေးနီးပြူရနဲ့ချပြီးတော့ဗောနော်တဖြည်းဖြည်းမြောင်းနဲ့ရောက်သွားနေပြီဆိုတော့အကြောင်းလေးရဲ့ဒီဒီကြော်ဆိုးကဗောနော်ချက်ပြည်ရဲစကန်မချသေးပါဘူးဆိုရင်မလော်ဘီလုပ်နေတာဗောနော်ချက်ပြည်ရဲစကန်ကမီးတွေလောင်နေဗီဒီယိုဖိုင်တွေကအော် online မှာတက်တာပလူပြန်နေပြီပေါ့နော်အဲ့တော့သူတို့ဘယ်လိုမျိုးပြောင်းလဲပြောင်းစားလုပ်တာဆိုတစ်ချက်တော့သွားကြည့်လိုက်အောင်နော်ဒီရတဲ့ကမှာကျွန်တော်ချက်ပြင်းနဲ့ပတ်သက်ပြီးမေးတယ်ချက်ပြင်းရဲစကလုံးဝမကြဘူးလုံးဝမကြဘူးချက်ပြင်းရဲစကလုံးဝမကြဘူးဒီဘက်လောက်မှာဒီကနေ့မော်လဲဘိုင်းလောက်ကကျွန်တော်တို့ဒီမိုးကိုရဲ့အရှိပိုင်းခေါ်တယ်အဲ့မှာကျွန်တော်တို့ view ရှိတာပေါ့အဲ့မှာကျွန်တော်တို့ဒီအကြပ်သမိုင်းလှူရှားတဲ့နေရာကိုဒီတက်ကနေပြီးတော့ကျွန်တော်လက်နက်ကြီးပြတဲ့နေရာရှိတယ်အဲ့လက်နက်ကြီးပြည့်တဲ့နေရာကိုဒီစစ်သွေးကြောအဖွဲ့တွေကဒါသူတို့ပြန်ပြီးကောင်းတာပြန်ပြစ်တယ်ဗောဗျာကောင်းတာပြန်ပြစ်တဲ့ခါမှာဒီအကြပ်ဖက်သမားတွေဖြစ်တဲ့ဒီလက်နက်ကြီးကကျွန်တော်တို့ဒီတပ်ပရောရဲ့ဒီကျွန်တော်လက်နက်ကြီးပြည့်တဲ့နေရာကိုမကြောက်ကြော်ပြီးကြာတယ်ကြော်ပြီးတော့လူနေရက်ွက်တွေကိုကြာတယ်အဲ့လိုလူရက်ွက်ပုံချောင်းတွေကိုကြာတယ်ပုံချောင်းတွေကိုစားလို့မရှိဘူးဒါအချို့သောကိုယ်အချို့ကျွန်တော်တို့မူတာရှင်းမတေဆုံးတယ်ဗောဗျာကိုယ်အချို့ကျွန်တော်တေဆုံးတယ်ပြောရှင်အာကြည့်ပြီးတော့ဘာလို့ပြောမသိဘူးတပ်ဖွဲ့ဝင်တွေရဲတပ်ဖွဲ့ဝင်တွေတပ်မတော်သားတွေကျွန်တော်တို့အများစွာဂုဏ်ယူပါတယ်တကယ်ကိုကျွန်တော်တို့စစ်ကစားတဲ့နေရာမှာတကယ်ကိုရိုးရိုးချူချူရှိတယ်ကဲနော်ဒီ lobby ဒီဘောမာတွေစကားနားထောင်ပြီးတော့နော်ကိုယ့်အကူတွေးတဲ့ရောက်တဲ့လူတွေကတော့မျိုးစားမျိုးဖြစ်မှာနော်အဲ့တော့ loss ချက်ပြင်းရဲစကန်ချင်းဒီစစ်တော့ကြည့်လာနော်ကဲမိဂိုတူနဲ့ဘယ်နာလဲမသိဘူးကျန်တဲ့တိုင်းမိုးကုံမြို့အနောက်ပိုင်းကြက်ပြင်းရဲစခန်းကိုဒီနေ့ဇွန်28ရက်မှာတိုက်ခိုက်သိမ်းပိုင်းနိုင်ခဲ့ပြီးမိုးကုံမြို့နယ်အေးစစ်ဒီမှာတဆွဲထားတဲ့စစ်အုပ်စုကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့တပ်မျိုးသားလူမျိုးရေးတပ်မတော်တရားနာနေကသတင်းထုတ်ပြန်ပါတယ်တပ်တုံညာနှစ်ခုစစ်စင်ရေးအပိုင်းနဲ့တတိယရက်အဖြစ်တအန်းပြည်ကြောင်မဲနောင်ချိုတီဘောမိုးမိန်နဲ့မိုးကုံငားမြို့နယ်မှာတိုက်ပွဲဆက်လက်ပြင်းထန်ခဲ့တယ်လို့တရားနာနေကဒီနေ့ဇွန်28ရက်ညနေပိုင်းမှာသတင်းထုတ်ပြန်ပါတယ်တန်းကြီးတမန်စ်စစ်တေတာမိုးကုံမြို့နယ်အေးစီဒီမှာတဆွဲထားတဲ့စစ်ကောင်စီခလာရ88လက်အောက်ခံလာပါခခလာရ148တက်စကန်ကိုဇွန်28ရက်မနက်7နာရီခွဲအချိန်မှာတန်းအမျိုးသားလူမျိုးရေးတပ်မတော်တရနနီကထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။အဒီနောက်မိုးကုံရဲစခန်းကိုလည်းတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့တရနနီကဖော်ပြပါတယ်။ဇွန်26ရက်မနေ့ကလည်းမိုးကုံမြို့ဒေါ်နန်းချီတောင်ဘျူဟာစခန်းကုန်းရွှေသာယာပန်းတပြေနဲ့ဖြူရောင်ကုန်းတို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့တရနနီကထုတ်ပြန်ပါတယ်။မိုးကုံမြို့နယ်ရဲ့ဇွန်25ရက်မှာစတင်တဲ့တိုက်ပွဲတွေဟာလက်ရှိမှာမိုးကုံမြို့ထဲအထိရောက်လာပြီးပြည်သူတွေပိတ်မိနေသလိုလေကြောင်းနဲ့လက်နက်ကြီးကြောင်းဒေသခံပြည်သူတချို့ထိခိုက်သေဆုံးတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။ဒီနေ့ဇွန်28ရက်ညနေပိုင်းစစ်အုပ်စုကပစ်ခတ်တယ်လို့ယူဆရတဲ့လက်နက်ကြီးတလုံးမိုးကုံမြို့အရှိပိုင်းရှမ်းတော်ရက်ကွက်ကဥယျာဉ်ကြောင်းနဲ့ကြားရောက်ပေါက်ကွဲလို့ကိုရင်၅ဘာတန်ရာရကစေကူသားဖို့စူးစမ်းရင်းတပားပြန်လုံမှုတယ်လို့လည်းဒေသခံတွေကပြောပါတယ်။ကျွန်တော်တရေထဲမှာရှင်းရှင်းလေးနော်ဆေးအဆူကပြစ်လိုက်တဲ့လက်နဲ့ကြည့်လို့ပြောတာနော်အဲ့ဒါကျော်ဆိုးကဘလူညာထားတယ်နော်ခုနထပ်ပြီးတော့ကျွန်တော်ဒီသတင်းကိုဆုံးလေးကြည့်လိုက်အောင်နော်ဒါအပြင်လက်နဲ့ကြည့်ကြောင့်မိုးကုံမျိုးကတဲ့ရက်ကအမျိုးသမီးတူနဲ့လူထားရက်ကအဖွားတူသေဆုံးတယ်လို့ဆိုပါတယ်လက်နဲ့ကြည့်ကြောက်ပောက်ကွဲမှုနဲ့မိလောင်မှုကြောင့်မိုးကုံမျိုးလူထားရက်ွက်မိတ်ဆုံလက်ဖက်ရည်ဆိုင်အနီးကနေအိမ်၃လုံးချက်ပြင်းရွာမကအိမ်ခြေ၂လုံးကတဲ့ရက်ကအိမ်ခြေ၂လုံးအောင်သူကချက်ပြင်းတောင်ကုန်းပေါ်ချက်ပြင်းနိုင်စဉ်အနီးချက်ပြင်းမျိုးမနဲ့ချက်ပြင်းသိန်းတန်းအနီးကအင်ချေတလုံးစီစုစုပေါင်းအင်ချေ12လုံးပျက်စီးမိလောင်တယ်လို့ဆိုပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအသေးစိတ်အခြေအနေတွေကိုတော့ MFB ကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဇွန်26ရက်မနေ့ကနေ့လယ်ပိုင်းကစလို့မိုးကုတ်အနောက်ပိုင်းချက်ပြင်းရဲစခန်းအနီးတိုက်ပွဲဖြစ်နေပြီးစုံစုကလေးချောင်းပုံကျဲတာလက်နက်ကြီးနဲ့ပစ်ခတ်တာတွေရှိတယ်လို့မျိုးခံတွေကပြောပါတယ်။အိမ်ထဲအထိကြီးစားတွေလက်နဲ့အပိုင်းစားတွေဝင်လာတာလို့မိုးကုတ်အနောက်ပိုင်းကြက်ပြင်းရွှေမြဝန်းဖုံးကြီးကျောင်းအနီးမှာနေထိုင်တဲ့မျိုးကန်တူကဆိုပါတယ်ခုနှစ်ပိုင်းဝင်းကျင်ကွာဝေးတဲ့မိုးကုတ်မျိုးနဲ့ကြက်ပြင်းလမ်းကိုလည်းပိတ်ထားတယ်လို့ဆိုပါတယ်
မိုးကုတ်မြို့ကအများစုတိုက်ပွဲအတွင်းပိတ်မိနေပြီးဈေးဆိုင်နဲ့ကျောင်းတွေဇွန်26ရက်ကလေးကပိတ်ထားသလိုအိမ်ပြင်ထွက်သွားလာသူလည်းမရှိသလောက်နဲ့တယ်လို့မြို့ခံတွေကပြောပါတယ်။မန္တလေးအစင်းပြေဖို့ဆိုရင်လည်းလမ်းတွေဘာတွေလဲပိတ်နေတဲ့အခါကျတော့စင်းပြေဖို့တော့ကြိုးစားပေမဲ့လမ်းပိတ်နေတော့အခုလမ်းအခြေအနေတွေလည်းတစ်ချက်ကြည့်ရတာပေါ့ဗျာလို့မြို့ခံတို့ကပြောပါတယ်။မိုးကုတ်မြို့တိုက်ပွဲတွေတွင် TNN အနေနဲ့အတူပြည်သူ့ကာကွယ်ရေးတပ်မတော် PDF မိုးကုတ်ပြူဟာတရင်တွေဖြစ်တဲ့တရင်121 122 123 124တို့လည်းပူးပေါင်းပါဝင်ပြီးစစ်စင်ရေးဆောင်ရွက်နေတယ်လို့မိုးကုတ်ပြူဟာကထုတ်ပြန်ထားပါတယ်။မိုးကုတ်နဲ့မန္တလေးနယ်တိုက်ပွဲဖြစ်ပွားနေလို့မန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြစ်ကြီးနားကားလမ်းလမ်းပိုင်းတွေကိုဇွန်25ရက်ကစပြီးည9နာရီကနေမနက်6နာရီအတွင်းဖြတ်တန်းသွားလာခြင်းမပြုဖို့တော်လှန်ရေးတပ်တွေကသတိပေးချက်ထုတ်ပြန်ထားပါတယ်။ကဲဒါတော့ဒီချက်ပြည်ရေစကန်နဲ့တခြားသတင်းလေးပေါ့နော်။ဒါကလည်းပေါင်းပြီးတော့တင်ပြပြည့်ရဖြစ်ပါရဲ့နော်။အဲ့တော့ကျော်စိုးဘလို့ပြန်ပြောလဲဆိုတော့တစ်ချက်တော့ပြန်ထောက်ကြည့်လိုက်အောင်နော်။ဟုတ်ကမှရှိရဲဒါနေမြေကန်ရှိအောင်နေမြေကန်လုံချိုးဖွဲ့နေတယ်ကျွန်တော်ဖုန်းဆက်ဒါဒီနေ့မှတက်လာတယ်မျိုးဖိုင်နော်အဆက်ပြရတဲ့ကမှကျွန်တော်ချက်ပြင်းနေပတ်သက်ပြီးမေးတယ်ချက်ပြင်းရဲစကလုံးဝမကြဘူးเนาะချက်ပြင်းရဲစကလုံးဝမကြဘူးတော့ဒီကနေ့မုံလဲပိုင်းလောက်ကကျွန်တော်တို့ဒီမိုးကိုရဲ့အရှိပိုင်းခေါ်တယ်အဲ့မှာကျွန်တော်တို့ viewer ရှိတာပေါ့အဲ့မှာကျွန်တော်တို့ဒီအကြပ်သမိုင်းလှူရှားတဲ့နေရာကိုဒီတက်ကနေပြီးတော့ကျွန်တော်လက်နက်ကြီးပြတဲ့နေရာရှိတယ်အဲ့လက်နက်ကြီးပြတဲ့နေရာကိုဒီစစ်သွေးကြွအဖွဲ့တွေကဒါတို့ပြန်ပြီးကောင်းတာပြန်ပြစ်တယ်ဗောဗျာကောင်းတာပြန်ပြစ်တဲ့ကာမှာဒီအကြပ်ပတ်သမားတွေပြစ်တဲ့ဒီလက်နက်ကြီးကကျွန်တော်တို့ဟိုပြောင်းလိပြောင်းစားတော့ရဲ့ဒီကျွန်တော်လက်နက်ကြီးပြစ်တဲ့နေအောင်မကြောက်ကြော်ပြီးကြာရရဲ့တပ်ဖွဲ့ဝင်တွေတပ်မတော်သားတွေကျွန်တော်တို့အများစွာဂုဏ်ယူပါတယ်တကယ်တပ်မတော်သားတွေရဲ့စစ်ကစားမှုဒါတိတ်ကိုကျွန်တော်တို့တော့ဝမ်းသာစရာကောင်းတယ်ဗောဗျာနောက်တော်တော်လေးကိုဒါတုတ်ပြန်နိုင်တယ်ဗောတော်တော်လေးကိုတုတ်ပြန်နိုင်တယ်အဲ့တော့သူစကားတွေနားထောင်ပြီးမှသွေးနှစ်ထည့်တက်ပြီးတော့ဝေးတောင်ကဲ့လို့သွားပြီအမနဲ့ရတဲ့ဖုတ်ဝင်နေကျွန်တော်တို့ရူးချွချွန်နဲ့ကာကွယ်နေတယ်တိုက်ထုတ်နေတယ်အဲ့လိုအခြေအနေရှိရဲအဲ့တော့မိုးကုတ်မျိုးကလည်းကျွန်တော်ပေးလို့ရတဲ့မျိုးမဟုတ်ဘူးညာတော့အဲ့တော့မိုးကုတ်မှာဆိုရင်ခင်ဗျားကလည်းချက်ဘီလီယံပေါင်းများစွာတွင်းနေရှိပါတယ်အဲ့တော့အနည်းဆုံးညာခင်ဗျားကလည်းအဲ့မှာဒေါ်နန်းညိတောင်းတာခင်ဗျားအဲ့အောက်ထဲမှာဆိုရင်ခင်ဗျားဒေါ်နန်းညိတောင်းတာခင်ဗျားဟို TNL ကဒေါ်နန်းညိတောင်းတာခင်ဗျားကလည်းအဲ့မှာကြောက်မြတ်တာတူကြည့်လိုက်ခင်ဗျားအများရပဲမစက်နေဘူးပဲဒေါ်နဲ့ဘာသာရေးနဲ့နားလေတော့ပုံဒီကောင်းနေမြင်တာပတ်ဆံမမြင်တာဟောပတ်ဆံမမြင်တာအဲ့လိုကောင်းတယ်အဲ့တော့เออบ่กูပြောတော့ก็ปี้လို့ရတယ်မျိုးမဟုတ်ဘူးဗျာเนาะဘုကုမကျွန်တော်တကယ်တရားစာတာထွက်ရှိတဲ့မျိုးကပါကျော်မျိုးကြီးပါသွားပြီဘုကုမျိုးနဲ့ပတ်သက်ရင်တကပါဘုကုကသိလိုက်ပြီတကပါလုံးတည်တယ်ဘုကုမျိုးဆိုရင်เนาะအဲ့ဘုကုကဲဒါတော့เนาะကျော်ဆိုးရပြီဖြစ်ပါเนาะအကုန်ထိမပြချင်တော့ပါเนาะကျွန်တော်နောက်ထပ်ပါเนาะ modern holo ပဲခန်းစစ်ကစားရင်းနေပါเนาะလုံးဝပါသွားနေတယ်အဘအတက်အကြောင်းပြောထားတဲ့ဒီဘောပေါင်းပေါင်းဗီဒီယိုလေးချက်လောက်ကြည့်လာเนาะခင်ဗျားဘာ strategy တွေလဲဘာကွက်တွေလဲဟိုဘတ်စကားကွက်လားနော်ကောင်းတာအချက်လည်းကျွန်တော်တို့မတွေ့ရအောင်အဲ့တော့ဦးမင်းအောင်လိုင်းရဲ့သူ့အနေနဲ့ဘာရွေချက်လည်းရှိရှိပါဗျာနော်သူ့ရဲ့ဒီကာကွယ်ဦးစီးချုပ်ဖြစ်လာတဲ့တည်းကသူဒီလုံးဝဒီစပယ်စစ်မမနိုင်ဘူးဘယ်တဘုံကမှသူ့ပါတယ်နော်နေနေဘူးတယ်အဲ့တော့ကျွန်တော်တို့ဒါသူ့ရဲ့ဒီ record ကိုကျွန်တော်ကြည့်ပါသူ့ရဲ့ data တွေအချက်လက်တွေကိုကြည့်ပါနော်ခန်းစစ်အသားပေးနီးပြူဟာသုံးခဲ့တဲ့မော်ရင်ဟိုကြီးလဲတဲ့တဖြည်းဖြည်းနဲ့ညောင်းလေးရောက်သွားပြီတဲ့ပြေးနေတဲ့အကွက်မျိုးဖြစ်နေတယ်ဆိုလိုချင်တာကစခန်းနေထွက်မတိုက်ကိုစခန်းမှာကိုနေကာချိုကြီးပြောလို့ရှိရင်ခံပြစ်တဘုံကပြန်သွားလို့ရှိရင်အဲတဘုံကပြန်သွားရင်နာအဲ့ဒီပုံစံမျိုးနဲ့လှုပ်လာတယ်ကျွန်တော်တို့စခန်းနေတစ်ခုပြီးတစ်ခုကြာလာတယ်ဆိုတာမျိုးကဘာမှမဟုတ်ဘူးအဲ့ဒီအကွက်နဲ့ကြာလာတဘုံကလည်းဒီတစ်ခေါက်လာတိုက်လို့မနိုင်ရင်အဲသူတို့ကြာရှုံးများတော့တော့ပြန်သွားတော့ဘူးရနော်နောက်တစ်ခေါက်ဘလို့နိုင်လဲသူတို့စဉ်းစားတယ်အဲနောက်တစ်ခေါက်မရဘူးဆိုဘလို့လုပ်လဲဆိုရင်အဲ့နားမှာရှိတဲ့ရွာတွေအကုန်လုံးကိုရွာတွေအကုန်လုံးကိုမောင်းထုတ်တယ်အဲ့ရွာတွေလက်နဲ့ကြည့်ပြီးပြစ်ချပြလိုက်တယ်ဗျာပြစ်လိုက်တဲ့ခါမှာအဲ့ရွာသားတွေကမနေရတော့ဘူးပြောင်းပြောင်းစားနော်အားလုံးအတိအကျရွာတွေထွက်ပြေးတဲ့အချိန်မှာအဲ့ဒီရွာတွေမှာအခွန်ပဲရှိတော့တယ်အဲ့ဒီရွာတွေထဲကိုသူတို့တပုံတွေစုနေကြတယ်ဥမာပြစ်အေးအေးအခုဒီရခိုင်ပြည်မှာတိုက်နေတဲ့ဒီဟာဆိုအဲ့ဒီဒီဟာပဲနော်ဟုတ်မောင်တော်မျိုးပေါ့မောင်တော်မျိုးချင်းနေတယ်ပဲဒါကျွန်တော်တို့ဒီဥပမာတစ်ခုပေါ့နော်ဥပမာအယူဆတစ်ခုကိုပြောပါမယ်မောင်တော်မျိုးဆိုလို့ရှိရင်ဟိုနေကြောင်တက်စခန်းတွေကအစားဆိုလို့ရှိရင်10ခုကျော်ရှိမှာပေါ့နော်အဲတက်တယ်ဆက်တက်တယ်လည်းရှိပါတယ်အဲ့တော့ကင်းမုံလေးတွေလည်းရှိတယ်အဲ့တော့စခန်းတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကြာလာတယ်ကြာလာတဲ့အတိုင်းတာမျိုးမှာအဲ့ဒီကနေပြီးတော့ဟိုထွက်မတိုက်ဘူးပေါ့တဘုံကလာတိုက်တာကိုပဲအေးအေးတဘုံကလာတိုက်တာကိုပဲစောင့်နေတယ်ထွက်မတိုက်ခိုင်းဘူးအဲ့တော့
ကိုကဟိုလည်းတိုက်တယ်တိုက်တယ်ဟိုမနိုင်ဘူးဟုတ်တယ်ဘတ်စကားကွက်ဆိုတည်တည်ရောက်တော့ခန်းစစ်ကတော်တော်တောင်းတာတော်တော်တောင်းတာကျွန်တော်တို့ဒီအဲဘယ်ကောင်မလဲရဲတွေကလည်းနော်ဟိုဥဆွေးစံမြေဆိုတာဒီဒီရဲတွေကမှကျွန်တော်ကဥဆွေးစံမြေထမ်းဆောင်တယ်ဆိုတော့ဒီဘောနော်ဟိုတကယ်တော့လည်းမပြီဝင်းနန်သစ္စာစစ်သားသစ္စာရှိတယ်ဆိုတော့သွားမြင်ရတယ်ကြာတကယ်ဥဆွေးစံမြေပါဥဆွေးစံမြေအောင်ရှင်းအမှုတော်ထမ်းဆောင်ပါတယ်ဆိုတော့ဒီရဲတွေမှာသူတို့ရဲ့စခန်းတွေမှာသဘုံတွေကိုခံပစ်တာခံပစ်တာခံပစ်တာမြင်းနဲ့ခံပစ်အဲ့တော့သဘုံတွေကဘလို့မှမနိုင်ဘူးမနိုင်တော့အဲ့ဒါတခြားကြောင့်မဟုတ်ဘူးเนาะတကယ်အယိုးတွေဆွေးသွားမှာပဲသူကဥဆွေးစံပြီးပြောတာเนาะမသေးဘူးဆိုရင်သူတို့ဘာမှအဲ့လိုမျိုးတွေပြောမှာမဟုတ်ဘူးအဲ့တိတ်မကြဘူးလာပါပြီတခါတဲ့ drone တွေ drone ဘုံတွေလာချပြန်ပြီတခါချအလုံး40เนาะအလုံး40မနဲ့ချိန်လုံးချလဲမသိအဲ့ချိန်ညာလို့ရှိရင်ကြွတွင်းထဲမှာပုံသွားပြန်ပြီအပုံပြောလို့ရှိရင်သဘုံကတဘောကဒီဘုံချလို့လောက်ပြီးစဉ်သူအနားလည်းကတ်လို့မရအောင်နားကင်တော့ကောင်းတဲ့ပြန်ပစ်တော့ဟုတ်အဲပစ်တော့အဲ့ရှင်ညာရှင်သူတို့ရဲ့ဒီ drone နေရာလဲ drone နေရာလဲဘက်ထရီနဲ့သွားတော့ဘက်ထရီအပြန်သွင်းပြန်အကုန်ပြန်လာပြန်အဲ့ရှင်ညာရင်နားရတယ်အဲကိုယ့်ရဲ့ဒီလုံချုံကြီးတက်ဖွဲ့ဝင်နေခင်ဗျာမနားရတယ်အဲ့တော့တဘောကဘလို့မှကတ်လို့မရအောင်တန်းလို့မရတဲ့ခါကျတော့တဘောကဘယ်စနစ်ကိုဘယ်လမ်းကိုထပ်ရွေးပြန်လဲဆိုတဲ့ခါကျတော့စနလူမျိုးပေါ့အဲ့ဒီနားကမွတ်စလင်ရွာတွေအကုန်လုံးကိုချင်းချောက်ပြီးတော့မောင်းထုတ်ပြန်ကဲတော့ပေါက်ကက်ပြောမောင်းထုတ်ပြတယ်မောင်းတော့ခဏကြော်လိုက်မနော်ပေါက်ကက်ပြောတာလေးခဏဘာ strategy တွေလဲဘာပေါ့ဟိုဘတ်စကားကွက်လာကဲဘတ်စကားကွက်လာ counter attack လဲကျွန်တော်တို့မတွေ့ရအောင်အဲ့တော့ဦးမင်း online ရဲ့သူ့အနေနဲ့ဘာရွေချက်ပဲရှိရှိပေါ့ဗျာနော်သူ့ရဲ့ဒီကာကွယ်ဦးစီးချုပ်ဖြစ်လာတဲ့ထဲကသူဒီလုံးဝဒီ specific မှာမနိုင်ဘူးဒီဘယ်တဘုံကမှတိဝမနိုင်ဘူးသေးနိုင်နေဘူးသေးဘူးအဲ့ဒါတော့ကျွန်တော်တို့ဒါသူ့ရဲ့ဒီ record ကိုကျွန်တော်ခါစစ်တိုက်စစ်မြပြီးပုံဖော်တင်နေတဲ့တခါတလေတဲ့သူ့နီးပြူဟာနဲ့မဟန်မှုနော်နီးပြူဟာအသုံးတင်တယ်နီးပြူဟာကိုပြောင်းနေကိုပွဲပွက်တယ်ဟုတ်ပါတယ်မော်ရင်ဟိုအခုတော့မှကျွန်တော်ခြေတာတူတကီကလပ်တစ်ခုမှနော်ဟိုဟိုဘယ်လိုခေါ်မလဲဆိုရင်နီးပြလုံနေရပြီနော်တူတကီလိုနေရာမျိုးကိုပြောင်းသွားပြီအဲ့တော့ဦးမင်း online လဲဘာကွက်တွေဘာကွက်တွေပေါ်နေရတော့မသိဘူးအခုလက်ရှိအခြေအနေမှာကျွန်တော်တို့အဲကျွန်တော်တို့ရဲ့ဒီစကန်းလေးအများကြီးเนาะတက်မလို့စကန်းလေးအများကြီးဆုံးရှုံးနေရပြီအဲစစ်ကူကလည်းပုံမလောက်ဖြစ်တယ်အတိတ်ဘယ်ကပါလဲဆိုလို့ရှိရင်တော့ဒီဖျားတကာเนาะဖျားတကာကြီးလို့ပြောတယ်ဦးမင်း online ရဲ့ဒီဘိုးချုပ်တတိုက်ဒီစစ်ရေးစစ်ရမှာအခုချိန်မှာဘာရည်ချင်းမှကျွန်တော်တို့အခုချိန်ကြီးပြတာမတွေ့ရဘူးကဲကျွန်တော်နောက်ထပ်ပါเนาะဒီပေါက်ကိုတော့ဘာလို့ဘာလို့ပြောထားလဲတစ်ချက်ကြည့်လာเนาะအဲ့ဒါကိုယ့်ဘက်ကိုပဲလာလာတိုက်နေရရှိရကိုယ့်ဘက်ကသူ့ဘက်ကိုတွတ်တိုက်တယ်လို့ကိုမရှိဘူးအဲ့တော့ခင်ဗျားတို့ငိမ့်ချင်းရင်းဆိုတာကြီးကိုခဏရက်ထားဟုတ်ငိမ့်ချင်းရင်းဆိုတဲ့ဟာကြီးကိုရက်ထားဟုတ်ငိမ့်ချင်းရင်းကကိုယ့်ရဲ့တပြားဝင့်နေပြီလားကိုယ့်အောင်မှာတပြားဝင့်နေလားဒူးထောင်နေပြီလားကိုယ့်ခြေဘောအောက်ရောက်နေပြီလားဆိုတော့အဲ့ဒီချိန်ကျမှခင်ဗျားတို့ငိမ့်ချင်းရင်းစကားကိုပြောငိမ့်ချင်းရင်းစကားဘယ်ကူမဲနေမှာဘယ်နေရာတွေမှာခေါ်တွေ့မလဲနဲ့ခင်ဗျားတို့လှုပ်ဆရာရှိအောင်လှုပ်သူတို့မနိုင်လို့ငင်းချင်းစကားဆပြောနေတာပေါကရုံးရဲ့300ရှိအောင်သုံးအဲ့ဒီခင်ဗျားတို့ကြုံပြောမယ်နောင်ချိုလို့နေရာမှာပြည်သူမရှိတော့ဒီဘက်ကကြောက်ကြမယ်ကဟိုဘက်ကအုံကျော်တို့ဟိုဘက်ကဆမ်းမဆန်းတို့အုံမတိဘက်ကပြည်သူကလုံးဝမရှိတော့ပြည်သူကအကုန်ပြင်းနေပြီအခုတမ်းမတော်အနေနဲ့ဗန်မွေးနာဗန်မွေးဒီဘက်ကြော်လာရင်ပြည်ဦးလွေမရှိတော့လေအဲ့တော့ခင်ဗျားတို့ဘာလုပ်မလဲဘာလုပ်မလဲအထီးကြီးရလုံးလင်းလုံးလိုက်ထားကိုမလုပ်ဘူးဆိုရင်တော့ခင်ဗျားတို့စီဗီလင်းနာပေးလိုက်တော့စီဝင်းနာပေးရတော့မိုင်းရိုက်နေလို့တော့မထင်နဲ့ဒေါက်တာလာဝါစာရေးမိသားပဲနဲ့စကားပြောရဲ့ဘာအဘဘာလို့ကတင့်နေဆိုတာဥစဉ်တော့အကုန်သိတယ်နော်ဘိုင်းဘီကိုချစ်လို့ဥစဉ်တော့ပြောနေတာနော်အဲ့တော့လုံးနဲ့လုံးနဲ့လုံးထိုက်ထားကိုမလုပ်ဘူးဆိုရင်တော့အဲ့တော့စိတ်သက်မြင့်တယ်ဥစဉ်တော့ပြည်သူစစ်စုဆောင်ရေးဆိုလဲဥစဉ်တော့ထိုက်တယ်လို့ပြည်သူစစ်တွေကိုစုဆောင်ပေးတယ်ထိုက်တယ်လို့ဥစဉ်တော့လူငယ်တွေခုမန္တလေးမှာဆိုလို့ရှိရင်လည်းတကယ်လေဒီနေ့ဟုတ်လားဦးနေရာမှာလည်းပြည်သူစစ်150ခုနဲ့မန္တလေးမှာအနည်းဆုံးပြည်သူစစ်အင်အား1000လောက်ရှိနေပြီသဟာလောက်ရှိနေပြီအဲ့လိုပြည်သူစဦးစင်းတော့လည်းစူဆောင်ပေးရလို့အဲ့ဒီလုံနေတဲ့ဟုတ်လားအဲ့တိုင်ရင်မှုတွေကိုလည်းထိုက်တယ်နာခင်ဗျားတို့ထိုက်တယ်နာခင်ဗျားတို့ချင်းမွေးနေချင်းမွေးနေမြောက်တယ်မြောက်တယ်ရမယ်မန္တလေးမှာဆိုလည်းဟုတ်လားဘုသူတို့နာမည်ထုတ်မှပြောတော့ဘုချုပ်တယောက်ရမ်းတော်တယ်အဂတိနေရာမှာလည်းသူနည်းနည်းကင်းတယ်လို့ပြောရမှာအဲ့ဘုချုပ်ဆိုလို့ရှိရင်နော်ရမ်းတော်တယ်ဒီပြည်သူစတွေကိုလည်းသူအပိစကသူပြောတယ်တတ်မှတ်တဲ့နာမည်တော့ထုတ်မှပြောတော့အဲ့မှာဦးစင်းတို့တော်တဲ့သူတွေဘဒူကတော်တယ်ဘဒူကတော်တယ်ဘဒူကပြည်သူစတွေပေါ်ဘလူကပြည်သူစစ်တို့နှိတ်ချရဲဘလူကပြည်သူစစ်တို့အပိစကားပြောပြီးပြည်သူစစ်တွေရဲ့ခြေတန်းကိုပံ့ပိုးရဲလှုပ်ဆောင်နေဆိုတာဥစဉ်တော့အကုန်သိတယ်နော်ဒီလိုပြည်သူစစ်တွေကိုအထင်မကြီးရတူလည်းရှိတယ်
အဲ့တော့ပြည်သူစစ်တွေကိုလည်းမြောက်တင်တာမြောက်လုံးတင်တာလုံးချိန်မှာတန်ဖိုးတင်တာတန်ဖိုးဟာလက်နဲ့ခရိုင်နေအခုအုံမတီအုံမခဥစဉ်တို့ဒီ30ပဲဒီမှာလုံးတင်လုံးတိုက်တာကိုလုံးပေးကြပါလို့မေတ္တာရခံခြင်းပါလေပဲနော်ပြည်သူစစ်တွေကိုလည်းထောက်ပံ့တင်တာထောက်ပံ့မှာလုံးလက်နဲ့ခရိုင်ဆိုအကုန်လုံးလုံးပေးပါဒကာကြီးတို့လုံးရမှာကတော့တိုက်ရမယ်ခိုင်းမယ်ခုနေရာတွေကိုပြန်ရအောင်လုံးရမှာဒကာကြီးတို့အလုပ်တန်ဃာတွေရဲ့အလုပ်ကတော့ဥစဉ်တို့လုံးတင်လုံးတိုက်တာကိုလုံးပေးပါမယ်လို့ဥစဉ်တို့ကနော်ကဲဒါတော့ပောက်ကူကိုတော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မြင်တဲ့အတိုင်းပဲရုပ်ရင်းကြမ်းတမ်းတဲ့စကားတွေပြောသွားတယ်ပေါ့နော်ပြီးတော့သူ့အပတွေကိုလည်းတော်တော်လေးကိုမချေတဲ့အနေအထားမှာရှိပါရဲ့နော်ပြည်သူစစ်တွေကိုလည်းမကြည့်ဘူးပေါ့နော်တတ်မှာတော့အခုချိန်မှာတော့အဲ့တော့သူတို့လည်းတော်တော်လေးကိုအဆင်မပြေတိုင်းတွေ့ရပါမယ်နော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ